အာဆီယံဒေသရင်းနိုင်ငံတစ်ခုဖြစ်တဲ့ဗီယက်နမ်နိုင်ငံကလုပ်ငန်းရှင်တွေဟာပြည်တွင်းမှာလာရောက်ရင်းနှီးမြှုပ်နှံမှုစိတ်ဝင်စားမှုတွေရှိနေပေမဲ့အခြေခံစောင့်အောင်လိုအပ်ချက်တွေကစင်ကုန်မှုဖြစ်နေတယ်လို့သိရပါတယ်။စက်တင်ဘာ20ရက်နေ့ကကုန်တင်ဆက်မှုတင်ကြုံမှပြုလုပ်တဲ့စောင့်လို့ရေလုပ်ငန်းရှင်နဲ့ HMA ဝင်ဆောင်မှုလုပ်ငန်းရှင်တွေပါဝင်လုပ်ငန်းရှင်ပေါင်း50ဒီပတ်ပါဝင်တဲ့နိုင်ငံငယ်စီးပွားရေးလုပ်ငန်းရှင်များပူးပေါင်းဆောင်ရွက်ရေးဆွေးနွေးပွဲမှာမြန်မာနိုင်ငံဆိုင်ရာ BNN စီးပွားရေးတန်ဖိုးကခုလိုပြောကြားခဲ့တာဖြစ်ပါတယ်။ငိုအနှစ်တွေနဲ့နှိုင်းရှင်2019ခုနှစ်မှာကုန်သွယ်မှုက51ရာခိုင်နှုန်းထိတိုးတက်ခဲ့ပါတယ်။ဒါပေမဲ့အခြေခံအဆောက်အုံပိုင်းမှာလျှက်စင်ပြီးလိုအပ်ချက်နဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေကလိုနေတုန်းပါပဲ။ဒါတွေကတော့ BNN နိုင်ငံကလုပ်ငန်းရှင်တွေအတွက်စိန်ခေါ်စရာတွေပါ။အစိုးရအနေနဲ့နိုင်ငံတကာလုပ်ငန်းရှင်တွေပြည်တွင်းမှာလာရောက်ရင်းနှီးမြှုပ်နှံမှုဖြေရှင်းမှုတွေပေးနေတာကို BNN လုပ်ငန်းရှင်တွေသိရှိအောင်ရှင်းပြပြီးရင်းနှီးမြှုပ်နှံသူတွေကိုဆွဲဆောင်သွားမယ်လို့ကုန်သက်ဆက်မှုတင်ကြုံရဲ့တွဲဖက်ထရီတွင်မူဦးကျော်ဒေဝကဆိုပါတယ်ဒီရင်းနှီးမြှုပ်နှံမှုအခုနောက်ပိုင်းပေါ့နော်ဟိုအခုနောက်ပိုင်းကျွန်တော်တို့ဟို procedure တွေကလည်းဖြည်းဖြည်းနဲ့ဟိုပို့ပြီးတော့ simple ဖြစ်လာတယ်ပေါ့နော်အဲတိတ်ပြီးတော့ဟိုကြံ့ကြာတာမျိုးနောက် MIC တို့ဘာလို့မှလည်းကြံ့ကြာတာမျိုးတွေကအသိမရှိတော့တဲ့အခါကျတော့ဒါကျွန်တော်တို့ဒီမှာလည်းဆွေးနွေးပြီးတော့ဟိုနှုတ်နှစ်ဖက်ကဏ္ဍချင်းတူညီတဲ့လုပ်ငန်းရှင်တွေအချင်းချင်းလုံးတစ်ဖက်လည်းဆွေးနွေးကြမယ်ပွင့်လင်းဆွေးနွေးကြမယ်မြန်မာ BNN နိုင်ငံရဲ့ကုန်သွယ်မှုပမာဏက2016-2019ခုနှစ်မှာအမေရိကန်ဒေါ်လာတန်900နီးပါး2017-2018ခုနှစ်မှာအမေရိကန်ဒေါ်လာတန်900ကျော်နဲ့2018ခုနှစ်ဇူလိုင်လအထိကုန်သွယ်မှုပမာဏကတန်300နီးပါးရှိနေတယ်လို့သိရပါတယ်